ရိုက်ပြတော့လေတောင်းလာလူပဲမြောက်တဲ့ခေါ်လဲကျွန်တော်တို့ကဟိုတုန်းကမြောက်တဲ့ခေါ်လဲတယောက်စာအောင်တယောက်စာအောင်ကိုယ်မြောက်တဲ့အဲ့မြောက်တဲ့ဖွဲ့ပြဒေလီမြောက်ပါပါလေတယောက်စာဖွဲ့ပြလားဒါအဲ့လိုအဲ့လိုလို့လဲပေါင်းသိလာတာပေါ့ပေါင်းသိလာတာအမှန်မဖြစ်ဘူးအမှန်တော့နားလည်မှုပေါ့နော်နားလည်မှုနဲ့ခီးဆက်စာခီးဆက်တဲ့သဘောပေါ့ကျွန်တော်ကြောက်လေကျွန်တော်အကုန်မြောက်ကကိုသားတဲ့ကိုဆုံးကနာမည်ပဲမရှိသေးဘူးစိတ်မစင်းရဲစရာအဲ့လိုပဲသူတို့မြောက်ရတယ်ကျွန်တော်ဘုရားကျောင်းနဲ့ကျွန်တော်ကစိတ်မစင်းရခဲ့ရဘူးလို့ပဲအဲ့ project ပေါ့နော်တယောက်တယောက်နဲ့ဖိမှတယ်တကယ်ဒီရကွင်းကအန်ဒီဘီပေါ့နော်အချင်းခံရလောက်ပေါ့ဘယ်နောက်ခံရလောက်ပါလို့ရှိရှင်တို့ပြီးတော့နော်ဟုတ်ပါအဲ့လာရေးပြီးသားနည်းတာကိုယ်ကြိုက်တာဒါဒီကအဲဟာဟိုဗီဒီယိုရုပ်ရှင်ထဲမှာလည်းတွေ့ရဆိုတာထိုးကြိတ်အခုဒီ NDP ကလည်းဒါထိုးကြိတ်အဲ့လိုလေးပေါ့နော်ဇက်ရုပ်ရတော့ဒီလိုပဲသွားကြတာဒါကြောင့်မလို့ကျွန်တော်တို့ဖားသုံးတော့ဒီတိုင်းမတ်တက်ကြီးရတာတော့ဒီ DP ပေါ်သုံးတော့မလို့အဲပေါ်သုံးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဘုမှုမပေါ်သုံးလို့ရတာဗျာငါကျော်ဒီပေါ်သုံးလို့ရတာကိုယ်အလုပ်ပေးတာပေါ့မစ္စတာတို့စင်ပေးတော်တော့စင်ပြောတော့တို့ရေပေါ်လို့ရတယ်ဒါမှမဟုတ်ဟောကျွန်တော်တို့ကငါကျွန်တော်ဖြစ်မယ်သူလည်းလုံးလေးပြတော့နော်ချင်းရိုက်မယ်ဆိုကိုလည်းအားဝါရိုက်ရတယ်နော်တုံးလို့တော့နာရီကြောက်ပါဘူးနော်ဘူကတော့10 line 10 line လုံးရတာဘူရောမလုံးရှိချင်မှာပြီးတော့ပို့ပြီးတော့ခါလာဟုတ်ကျွန်တော်ကတော့သူတရားတော့ဒီလိုပဲဟိုဘလို့ခေါ်ပဲသဘောကတော့ဒီလိုကြမ်းတမ်းတမ်းတမ်းပေါ့နော်ဒါပဲတယောက်နဲ့တယောက်လည်းဒီလိုပဲညီကိုလိုနေရဆိုတော့လေလူပဲနောက်ပြောင်းပြီးတော့ကျူတရားတော့ပြေပြေရှင်ပဲနေကြတာဗျာလေဒီလိုတယောက်နဲ့တယောက်တော့ခါနေတော့အလုံးမလုံးကြောက်ပြီအများအပြောရှင်အောင်အလုံးကတော့အလုံးပါတော့ပြောရှင်အောင်နေကြတာပဲဒီလိုနဲ့ပဲပြီးသွားတာကြာပြီပေါ့ကျွန်တော်အခု3ယောက်တွေ့တာအဲဒါကကျွန်တော်ထုံထုံသူကမော်လေးတော့ကိုတတ်နေဆိုတော့တယောက်ကြီး3ယောက်အဲအဲ့3ယောက်တွေ့လာနှစ်ပေါင်း30လောက်ရှိပေါ့အခုတည်းကတော့ဒီလိုပဲပြောရှင်နဲ့သွားလာပြီးထွက်နေကြတာငါများပါဘာမှမရှိအမေတော့လည်းကြော်ရည်အဲ့လိုမျိုးတောက်ပါမရှိဘူး။ဒီစက်ကူလူပဲ။ဒါလုံးမသူလှုပ်လိုက်တာ။ညီဒါမလုံးတော့ကလည်းမလုံး။ပေါ်တော့ငယ်ဆုံးကတို့ထဲမှာကိုငယ်တယ်။ဟိုဟိုဟိုတာရှိတယ်သူတို့ပြောတယ်။ဟိုရောင်းနေပြေးမှကြတယ်နော်။ဟိုတော်တော်ကြာပါသေးကိုတွေ့တယ်။အဲနေတော့30လောက်ရှိတယ်။ကျွန်တော်တော့ပြေပြေနေခဲ့တယ်။ကျွန်တော်ရက်ကွင်းမှာမြဲပြောင်းတော့တယ်ကျွန်တော်ရတာတော့။ကျွန်တော်အရင်ပြောင်းတယ်တို့ကတော့ပြောင်းလို့ပေါ့ကျွန်တော်တော့တော့မှာသူကပြောင်းကျန်တဲ့နှစ်ယောက်ကတော့နည်းနည်းလူကြီးလေးလူကြီးဆိုတော့လည်းဟိုကိုပါကိုနေတာများတယ်ဒီကနောက်ပြောင်းတာလဲတာကျန်တာသိဘာမှသိတော့ဘူးမရှိဘူးအဲ့ဒါမျိုးဆိုတော့ရှိတယ်သူကတော့အမှတ်တရတွေသူကပုံများတယ်ပြောင်းလာတာအဲ့လိုကိုလည်းမဟုတ်ပါဘူးပြောင်းနောက်ကိုရီကိုရီတွေ့တယ်ဒါကလည်းမပါဘဲနဲ့သူတို့လမ်းခေါ်ပြီးဖုံးဆက်လို့ဆက်ပြန်ကိုရတော့ကိုကြီးကပြောရရင်လည်းမကောင်းသေးမှာအဲ့လိုမျိုးကျွန်တော်အရန်စားသလိုခေါ်တာပဲကျွန်တော်ကျော်တာလည်းပါတယ်သူခေါ်ချူဒီမတ်မော်နီပြောက်ပဲပါတယ်တဲနဲ့ထုံးမပါဘူးဆိုတော့ကျွန်တော်ရောက်ခေါ်တာဘယ်ရောက်လက်ကအရင်ခေါ်တာကျွန်တော်နောက်ပြီးတော့အလုပ်လုပ်ရှင်လည်း fighting machine ပြီးနေတုံးတာကျွန်တော်တုံးတာတိုင်နာမင်းလည်းလုပ်ကြတယ်ဒီဟိုကငါမကြိုက်တာငါမကြိုက်မှာပြောနေဒီမှာပါတော့နော်ဘယ်လိုလုပ်ကြအော်ဘုရားရှင်လို့နော်ပြီးသွားရင်ခဏပြောင်းတယောက်ကနည်းနည်းဟိုဟိုတော့တယောက်ကမပါတာနည်းများတယ်ဒီနှစ်ယောက်ကတော့အတွဲနည်းနည်းပို့ပြတယ်သူကတော့ဘယ်နည်းမို့ဟိုသူပြန်มาဒီကဲ့သို့နော်ကိုယ်လည်းမရရပါဘူးအာရိုက်ကြည့်တော့တောင်းလာလူပဲမြောက်တဲ့ခေါ်လဲကျွန်တော်တို့ကဟိုတော့နေမြောက်တဲ့ခေါ်လဲတယောက်စာအောင်တယောက်စာအောင်ကိုယ်ညောက်တဲ့အဲ့မြောက်တဲ့ဖွဲ့ပြလားဒေလီညောက်ပါပါလေတယောက်စာဖွဲ့ပြလားဒါအဲ့လိုလည်းပေါင်းသိလာတာပေါ့ပေါင်းသိလာတာအမှန်မဖြစ်အမှန်တော့နားလည်မှုပေါ့နော်နားလည်မှုနဲ့ခီးဆက်စာခီးဆက်တဲ့သဘောပေါ့တယောက်နဲ့တော့နားလည်မှုမရှိလို့ရှိရင်ဒီသုံးယောက်ကတွဲစရာအကြောင်းမရှိဘူးပြတ်သွားပါဘူးအစိုးကြီးပြတ်သွားဘူးကျွန်တော်တို့ကဘေးရများပါနှစ်တည်ကြာလာတယ်တယောက်နဲ့တော့နားလည်မှုဆိုတယောက်စစ်တက်တယောက်အကြောင်းတယောက်တိသွားတာဒါကြောင့်မို့လဲပေါင်းလို့ရတာလေ
我是包都没有，你那东西老包的是啊，这样子的。人家你叫爸妈他们批的，都是什么？不，只要你讲不乖的，哎，哎，不是。不单是兄弟，都是兄弟。哎，可能这个要不就哦，就好像你爸呀，对吗？你们，哎，你爸呀，你们，哦，你们，像当年爸呀，都是没事的，都不是妈妈了，有没有那个撇单了？啊，那东西的呢？什么东西？不就你这 AC 呗？该也没去了，不给的话，再不要你给我闹表。抓鬼抓鬼，哪路的？在哪里抓？生意是要死掉的，都不需要的。生意啊，咱们刘表不批这个，那不说刘伟变的半截。那爸爸不，你挨着刘高那路上忙的，路里面后面里，那那地边那挨路里头，挨着挨着。那我们也不用了，不来呀，然后不去，然后去上班。哦，那钱用不上。就那，哎嘛，钱用的过来，没打对就的不？哎，用不上，就那嘞，就那嘞，就那人家是啊，老高。哎，就那，就那要过来要合理的，不话不便宜啊，就那个啥，就那我在那办了，就那个啥嘞，就俺那钱嘛有喏，我留那点啥干净的嘞，钱嘛有点撇的，就说俺那里有啥，就那管起来少点。哦，不是讲嘞，我讲话调价又调啊，没人，那么高那调嘞？哪里不高？哪里不高？哦，就那楼楼高高，就那没道理，你他们楼楼那么高，哦，什么主意？都是谁想的？多调高木这边，这边都是要谁想的？什么原因？就那交嘞，就那工人啊，我当时那工人啊，那边不细的啊，谁不谁的啊？哎，二楼呗，都是要的，就那。不过讲呢，就那个我身心身心也给啊，那个爱多结果呢，要掉呢，很慢的。银行他都没管，以后就讲了。啊，工作干也没事，不过这边越过底线呢，叫他不要。嘿，楼价都没修，过去就那底线呢，工人起来话说，嘿，楼价没修，就那很慢的。还怎么着路呀？那都要，这些给啥了？都要不要来家？要不要？那边话我们做太少。第一个来表现嘞，别人来表现嘞，不但扒嘞扒嘞些，么扒嘞扒嘞些，哎，六个呢，对，么扒个啥，表现，哎，俺俩就那表弄了，表弄了之后，我这边还的么扒，还家嘞，你给我弄个对的，还家嘞，哎，比亚迪吧，也到家了，弄，啊，俺俩扒，现在俺俩扒嘛么，现在给啥扒不起，就说俺俩呗，就说表妹，还家也都好说些，一样在里面抬个，啥呗些，现在扒，啊，嘛，他妈都说你毕业到的。该的连马的也到，我老公也到，还能不？还能，你不要呢？我当天要，准备做公益旅游呢，旅游一下。阿比家吧，哦，今年阿比要办。那家里的，突然之间阿比吧，哦，这买的不是家吧？